ဒီကိုချင်းစကားများရံဖြစ်ထားရမှာအညို့ထားကညီဖြစ်သူဤနေအင်းဟာမိရှုမှုတစ်ခုတနင်္သာရီမြို့နယ်မှာဖြစ်ပွားခဲ့တယ်လို့သိရပါတယ်တနင်္သာရီတိုင်းဒေသကြီးပိတ်ခရိုင်တနင်္သာရီမြို့နယ်ဘန်းလမို့ကျေးရွာအုပ်စုရံဖို့ကျေးရွာနယ်ညီကိုနှစ်ဦးဟာမိသားစုကိစ္စစကားများရံဖြစ်ခဲ့ရကနေအကိုဖြစ်သူကအညို့ထားခဲ့ပြီးဇန်နဝါရီလ23ရက်နေ့ကညီဖြစ်သူနဲ့ဇနီးတို့ပိတ်မြို့ကိုဆေးဝါးရံထွက်
ပြီးတော့ဒီနေ့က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 တော့ဒီနေ
ဆောင်ရွက်ထားတယ်လို့သိရပါဗျ။